ဒီတေးသချင်းလေးကမဆွေတဲ့ချင်းတော့မဟုတ်ပါဘူး။ဒါပေမဲ့ဘာလို့ဒီတေးသချင်းလေးကိုဒီဆိုဖြော်ရပြရတယ်လဲဆိုတော့မဆွေရမဆွေစင်းမြေပေါ်မှာစပြီးတော့ဒီဆိုကဒီတေးသချင်းလေးကိုမဆွေပြရောမမေ့နိုင်ပါဘူး။ဘာကြောင့်လဲဆိုတော့လုံငယ်တဲ့အမြင့်၂၀ရောင်းကဒီတေးသချင်းလေးကိုမဆွေရစင်းမြေပေါ်မှာစပြီးတော့တချင်းဆိုခွင့်ရတယ်မေးဆွေဆွဲကောင်မလေးတယောက်ရဲ့စပြီးတော့ဒီဆိုကဒီတေးသချင်းတ
ဖြစ်နေတယ်မမနှွေးရင်ဝင်တဲ့ဒူးတွဲဖက်ပြီးတော့ဒီဆိုဖြောပြပြကြပါတယ်ဒီဒီသင်းလေးကိုပြိဿအားလုံးကလည်းဒီလိုတွဲဖက်ပြီးဒီဆိုတာကိုနားထောင်ခြင်းနေမယ်လို့ထင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မမစင်နေတွဲဖက်ပြီးတော့ဒီဆိုဖြောပြပြပါလို့ဆရာအနူးညို့ခွင့်ပါပါတယ်စင်မြင့်မော်တို့ကြွားပါမမ Mama, di dekat sini ya. Di sini ni zonggi setara, no mama. Ni zonggi lapis parai. Okay. Bicara, ni nasi jolok kat sini lapis parai. Air di sini aku suka. Mama ni dua suku, pekoro. Tu sana apa ni lapo? Ya dah, mama. Saya ingin orang di time me. Saya aku. Hello lah. Dah jilalah di time me, no mama. Thank you, Jesus Demare. Okay, mama di sini lagi. Saya ni ada nari macam ni apa? Kalau mama yang tanya ni, ni zong, nanti apa, no mama? Obi. โอเคเนี่ยเอาไปสิบ่ตัวจำไหมโอเคมาตัวจำไหมตัวจำไหม Why say